ID နော်နေ center page ကကျိုးလိုပါတယ်အခုကျွန်တော်ရဲ့ computer desktop ပေါ်ကဒီညားလေးကိုသတိပြုမိမယ်ထင်ပါတယ်အခုဒီနေ့ကျွန်တော်ပြသပေးသွားမှာကလည်းအခုလိုကျွန်တော်တို့ computer မှာမြင်နေတဲ့ညားလေး design တွေမှာကျွန်တော်တို့ဘယ်လိုခြားဒီဇိုင်းတွေနဲ့အစားထိုးပြီးသုံးရလဲဆိုတော့ကျွန်တော်ပြသပေးသွားမှာကျွန်တော်နှစ်ပိုင်းပြသပေးတော့မယ်ပထမတစ်ပိုင်းအနေနဲ့ကတော့ကျွန်တော်တို့ computer ထဲမှာရှိပြီးသားခြားဒီဇိုင်းတွေနဲ့အစားထိုးရတဲ့အနေကိုပြသပေးသွားမယ်ဒုတိယတစ်ပိုင်းအနေနဲ့ကတော့ကျွန်တော်က internet ကနေတောင်းပြီးတော့ဘယ်လိုအစားထိုးလို့ရလဲဆိုတော့ကျွန်တော်ပြသပေးသွားမှာပါကျွန်တော်တို့အဲ့လိုမျိုးအစားထိုးဖို့အတွက်ကျွန်တော်တို့ ကျွန်တော်တို့ကွန်ပျူတာရဲ့ကီးဘုတ်ကနေပြီးကျွန်တော်တို့ window key ရဲ့အားရုပ်နှိပ်ပေးရမှာပါကျွန်တော်မြင်တောင်ပြပေးပါမယ်ကျွန်တော်တို့ရဲ့ကွန်ပျူတာကီးဘုတ်ရဲ့ window key ရဲ့ကျွန်တော်အားရုပ်နှိပ်ပေးလိုက်လို့ရှိရင် window key ကိုဖိထားပြီးကျွန်တော်အားရုပ်နှိပ်လိုက်လို့ရှိရင်ဒီ run command ကြာလာမှာပါဒီ run command ရဲ့စိတ်ဝင်စားစရာတွေကိုကျွန်တော်နောက်တစ်ခါဖွင့်ယူမှာကျွန်တော်ထပ်ပြီးသင်ပေးသွားအောင်ပါပါအရင
ma jenaru pointers with tab view jenaru view diama ba pointers with tab ku view le da ne aku jenaru di ma jenaru chaung ma phit de le aku jenaru ku di nya le ne ma aku jenaru tacha design ne pyaung ya ma phit de le aku di nya le jenaru tacha thaut de di ma tacha thaut pi lo shin jenaru browse ku view le me browse ku view pi lo shin jenaru di ma di aku myin ni ya le nya le ya lo jenaru computer le ma na ku ba pi da nya le ba aku thak ka tifu da le ya lo jenaru aku di design aku jenaru ကားမြင်နေရတဲ့ဒီ pointer design လေးကိုကျွန်တော်ထည့်ဖို့အတွက်ကျွန်တော်အစ်ထည့်ထားတဲ့ဖိုးတာပါအခုဒီအောက်ကဟာတွေကတော့အကုန်လုံး computer ထဲမှာနှစ်ခုပါပြီးသား design တွေပါကျွန်တော်တို့ဒီညနေမှာတခြားဒီကျွန်တော်နှစ်ခုပါပြီးသား design တွေနဲ့စာထုတ်ခြင်းတွေလို့ဒီမှာ live ပြီးလို့ရပါတယ်ကျွန်တော်ကအခုဒီခဲတဲ့ပုံလေးကိုကြိုက်တဲ့အတွက်ကျွန်တော်ဒီခဲတဲ့ပုံကိုစာထုတ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ open လုပ်လိုက်မယ်ပြီးရင်လည်းကျွန်တော် apply လုပ်လိုက်တာနဲ့ကျွန်တော်တို့အခုနောက် design တွေမှာခဲတဲ့ညလေးဖြစ်သွားမှာပါအဲကျွန်တော်အဲ့လိုပဲအခုအောက်မှာရှိတဲ့ design တွေအကုန်လုံးကြိုက်တဲ့ design တွေနဲ့ကျွန်တော်တို့စာထုတ်ပြီးသုံးလို့ရပါတယ်ဒါကတော့ကျွန်တော်တို့ computer မှာရှိပြီးသားနှစ်ခုဒီ design တွေနဲ့စာထုတ်ရနေပါကျွန်တော်တို့ internet ကနေတောင်းပြီးတော့တခြား design အလန်းပြားတွေနဲ့တုံးကျင်နေဆိုလို့ရှိရင်တော့ကျွန်တော်တို့ internet ကနေကျွန်တော်တို့ကြိုက်တဲ့ကာစာတွေကိုသွားပြီးတော့ကျွန်တော်တို့ download ဆက်ဖို့လုပ်ပါတယ်ကျွန်တော်အဲ့တော့ internet ကိုသွားဖို့အတွက်ကျွန်တော် run command အနေနဲ့ကျွန်တော် chrome ကိုခေါ်လိုက်မယ် chrome ကို copy လုပ်ရှင်ဒီမှာကျွန်တော်ကကာစာ download ဆိုပြီးကျွန်တော်ရိုက်ပြီးရှာကြည့်လိုက်ပါမယ်ကာစာတွေ see you are ဆိုတော့ကာစာ download ကာစာ download ရေးလိုက်တာနဲ့ကျွန်တော်ဒီမှာကာစာတွေရှိတဲ့နေနေကြလာမယ်ကျွန်တော်ဒီ link မှာတော်တော်များများပြည့်ထားတယ်ကျွန်တော်ဒီ link ကိုနှိပ်လိုက်မယ်ကျွန်တော်ဒီ link ကိုနှိပ်ပြီးတဲ့အချိန်မှာ okay point source လို့လာနေပြီဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဒီ page မှာကျွန်တော်တို့ကြိုက်တဲ့ cursor design တွေကိုကျွန်တော်တို့ရွေးလို့ရပါတယ်ဟိုဒီမှာ cursor design တွေမျိုးစုံရှိပါတယ်ကျွန်တော်ဒီမှာကျွန်တော်တို့တဲ့တဲ့ design တွေကိုကျွန်တော်ရွေးလို့ရပါတယ် okay ကျွန်တော်ဒီမှာကာစာဒီဇိုင်းမျိုးစုံပြအောင်ပါခုနကကျွန်တော်ကွန်ပျူတာအခုဆိုရင်ကျွန်တော်ဒီမှာကျွန်တော်ခြိုက်တဲ့ဒီဇိုင်းကအခုဒီဒီဇိုင်းကိုခြိုက်တဲ့ဆိုတော့ black cursor ကိုကျွန်တော် download လိုက်မယ်အဒီကောင်တစ်ချက်နှိပ်ပြီးလို့ရှိရင်ဒီမှာ download link ကြာလိုက်ကျွန်တော် download ကိုနှိပ်လိုက်မယ်ဒီမှာ download ဆွဲလိုက်မယ်သူဆွဲနေကျွန်တော် download ဆက်ပြီးရင်ကျွန်တော် open folder ဆိုပြီးတော့ကျွန်တော်တူရှိတဲ့နေရာကိုသွားလိုက်မယ် folder download လုပ်ထိုင်နေရှင်ကျွန်တော်ဒီနားမှာပဲကျွန်တော်တို့ download လုပ်ထားတဲ့ file ကိုကျွန်တော်မြတ်တကစာ design တွေကျွန်တော်ဒီနားမှာပဲညာဘက်ကလို right click ထောက်ပြီးတော့ကျွန်တော် extract လုပ်လိုက်မယ် extract here လုပ်လိုက်မယ်ကျွန်တော်အဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ download တဲ့ cursor design တွေဒီမှာကြာလာပါတော့ကျွန်တော်တို့ဒီမှာ cursor design တွေကြာလာပြီဆိုလို့ရှိရင်ကျွန်တော cursor design ကြာလိုက်လို့ကျွန်တော်ဒီမှာကျွန်တော်တို့ကြိုက်တဲ့ cursor design တွေကိုကျွန်တော်တို့ download လုပ်တဲ့ဒီ cursor design တွေကို download ဆဲ copy ကူးလိုက်မယ် copy ကူးပြီးတော့လို့ရှိရင်ကျွန်တော်တို့ဒီ copy ကူးထားတဲ့ cursor တွေကိုကျွန်တော်တို့ computer ထဲမှာနှစ်ခုရှိပြီးသား cursor တွေနဲ့ same location မှာကျွန်တော်သွားပြီးတော့ထားမှာပါအဲ့တော့ကျွန်တော်ဒီကောင်တွေကိုကျွန်တော်ညာဘက်ကလို့ထောက်ပြီးတော့ကျွန်တော် cut လုပ်လိုက်မယ် cut လုပ်ပြီးလို့ရှိရင်ကျွန်တော်တို့ computer ထဲမှာရှိတဲ့ default cursor တွေရှိတဲ့နေရာကိုကျွန်တော်သွားပြီးထားမှာပါအဲ့ default cursor ရှိတဲ့နေရာသွားခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ window r run command ကနေပဲကျွန်တော်တို့ဒီနားမှာ CUR ဆိုတာ cursor ဆိုတဲ့ဟာကိုဖွင့်ပြရမှာအဲ့လိုဖွင့်လိုက်တာနဲ့ကျွန်တော်တို့ default cursor တွေရှိတဲ့နေရာကိုဖွင့်သွားမှာပါအဲ့လိုဖွင့်သွားလိုက်ရင်ဒီနားမှာကျွန်တော်တို့ကအခုနားကကျွန်တော်တောင်းထားတဲ့ cursor တွေထည့်ဖို့ကျွန်တော်ဒီနား folder တက်လုပ်လိုက်ပါမယ်ဒီ folder ကကျွန်တော်ပုံမှန်စပ်ပုံကိုမြင်နေရတဲ့ cursor design ထည့်တော့ကျွန်တော်အတက်ထုတ်လုပ်ထားတဲ့ folder ပါအခုကျွန်တော်ကဒီနားမှာအခုလက်ရှိတောင်းပြီးသား file ကိုထည့်မှဖြစ်တဲ့အတွက်ကျွန်တော်ဒီနားမှာ new folder ယူလိုက်မယ်
ကျွန်တော်တို့ yes ကိုနှိပ်ပြရအောင် yes ကိုနှိပ်ပြလိုက်လို့ရှိရင်ဒီနောက်မှာကျွန်တော်က my cursor 2ဆိုပြီးကျွန်တော် find နာမည်ပြလိုက်မယ်ပြီးပြီးကျွန်တော်ဒီမှာလည်း yes ကိုနှိပ်ပြမယ် yes ကိုနေဒီမှာ4ရရပြီ4ရရဆိုကျွန်တော်တို့ခုန copy ကူးထားတဲ့ cut လုပ်ထားတဲ့ဟာကိုဒီမှာကျွန်တော်က paste လုပ်လိုက်မယ်ဒီမှာ continue ကျွန်တော်နှိပ်ပြရအောင်ကျွန်တော်ဒီမှာ2 for item ယူလိုက်မယ်ခဏခဏမနှိပ်အောင်ဒါဆိုလို့ရှိရင်ကျွန်တော်တို့ cursor တွေကဒီမှာရောက်သွားပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီကစားတွေကိုအခုဒီညနေရမှာကျွန်တော်တို့အစားထိုးရမယ်ဆိုလို့ရှိရင်အခုနောက်လိုပဲကျွန်တော်တို့ window key ရဲ့ i ကိုနှိပ်မယ် main.cpl ကိုပဲပြန်ဖွင့်မယ် main.cpl ကိုမြည်ဒီ pointer step ကိုပဲကျွန်တော်တို့ပြန်သွားမှာပါပြီးလို့ရှိရင်ဒီ normal select နေရမှာကျွန်တော်တို့ကအစားထိုးဖို့အတွက်အခုဒီလိုနှိပ်လိုက်တာနဲ့ခုနကကျွန်တော်တို့ create လုပ်ထားတဲ့ main cursor 2ဆိုတဲ့ folder ကိုပြန်ရွေးပေးမယ်အဲ့လိုဖွင့်လိုက်တာနဲ့ကျွန်တော်တို့ဒီ normal select နေရမှာကျွန်တော်တို့ define နေတဲ့မှာ normal ဆိုတော့ကျွန်တော်ထည့်ရှာပြီးတော့ဒီမှာအခုကျွန်တော်တို့ရွေးတာကဒီမှာ normal select ဖြစ်တဲ့အတွက်ကျွန်တော်တို့ download ထားတဲ့ထည့်ရလဲ normal ဆိုတဲ့animation file ပေါ့ဒီအကစားလေးကိုကျွန်တော် open လုပ်မယ်ပြီးရင်လည်းကျွန်တော် apply လုပ်လိုက်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့အခုဒါ normal select နေမှာအခုကျွန်တော်မြင်ရတဲ့ cursor design အလန်းကြီးလေးကြောင်းသွားပါတယ်ကျွန်တော်တို့ဒီ head select ကျွန်တော်တို့ဒီလိုမျိုးတစ်ခါလေးကျွန်တော်တို့ချုပ်နေရမှာနှိပ်လို့ရှိရင်ဒီ head ဆိုတဲ့ဟာကိုနှိပ်လို့ရှိရင်ကျွန်တော်ဒီလို question mark လေးနဲ့ပေါ်လာအောင်တတိထားမိပါဘူးအဲ့လိုနေရမှာစာထုတ်ခြင်းလို့ဆိုလို့ရှိရင်လည်းကျွန်တော်ခုန down ထားတဲ့နေရာအနေနဲ့ပဲကျွန်တော်တို့နာမ head select နော် head ဆိုတဲ့ဟာကိုကျွန်တော်တို့ရွေးပြီးလို့ရှိရင်တစ်ခါလေးကျွန်တော်ဒီမှာ head နေရမှာ head ကိုပဲကျွန်တော် open လုပ်ပြီးတော့ကျွန်တော် apply လုပ်လို့ရတယ်ပြီးလို့ရှိရင်နောက်တစ်ခုသိတာတွေကကျွန်တော်တို့အမ်ဒီမှာကျွန်တော် diagonal select ကျွန်တော်ဒီလိုမျိုးအမ် down line ကျွန်တော်တို့ရွှေ့ရတယ်ဆိုလို့ရှိရင်ဒီလိုမျိုးဒါဆို diagonal resize diagonal resize ကို change နေတယ်ဆိုလို့ရှိရင်ဟိုဒီမှာ diagonal resize ကျွန်တော်ဒီ diagonal resize ကိုရွှေ့ပြီးမယ် apply လုပ်လိုက်တာနဲ့ကျွန်တော်တို့ဒါတွေက apply ဖြစ်သွားပြီနမူနာစမ်းကြည့်မယ်ဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်ကတည်းကနေချင်းလိုက်တဲ့အတွက်ကျွန်တော်တို့ပုံမှန်မြင်နေရတဲ့ဒီဇိုင်းတွေမှာအခုကျွန်တော်တို့ဒီဇိုင်းဒီအလန်းစရာတစ်ခုကြောင်းတော့မှတွေ့ရမှာအဲအဒီနော်လေးစံတာ page ကိုအားပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ခင်ဗျအခုဒီနေ့ကျွန်တော်ပြသပေးတော့တာကတော့ကျွန်တော်တို့ကာစာနေရာမှာကျွန်တော်တို့ internet ကနေ down ပြီးတော့ဘယ်လိုစားထုတ်ရလဲဆိုတာရေးပြီးတော့ကျွန်တော်တို့ငကိုရှိပြီးသားကျွန်တော်တို့ default ပါပြီးသား file နေကာစာဒီဇိုင်းတွေနဲ့ဘယ်လိုစားထုတ်ရလဲဆိုတော့ကျွန်တော်ပြသပေးသွားတာပါအဲနောက်တစ်ပတ် video ကျွန်တော်တင်တဲ့ချိန်မှာကျွန်တော်ဒီနေ့ window ဒီကောင်လေးရဲ့အကြောင်းကိုကျွန်တော်ရှင်းပြပြပါမယ်ဒီကောင်လေးမှာလည်းချားစိတ်ဝင်စားတဲ့အများကြီးရှိပါတယ်အဲဒီ knowledge center page ကိုအားပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ခင်ဗျကျွန်တော်ဒီနေ့ထပ်ပြီးတော့စကောင်းတစ်ခုထပ်ပြီး share ပေးချင်ပါတယ် knowledge ဘူဒ္ဓအနေနဲ့ notebook ထဲမှာရေးပြပြပါမယ် if you think If you think you are too small to be effective, you have never been in the dark with a mosquito, so that the one you share with you. If you think you are too small to be effective, you have never been in the dark with a mosquito, so that the one you share with you. If you think you are too small to be effective, you have never been in the dark with a mosquito, so that the one you share with you. If you think you are too small to be effective, you have never been in the dark with a mosquito, so that the one you share with you. If you think you are too small to be effective, you have never been in the dark with a mosquito, so that the one you share with you.